ချန်ပီယံရှစ်ကပတ်6ခုထိပိုင်ဆိုင်ထားပြီးမြန်မာကုန်ဆောင်အွန်လာ SN ပရိသတ်များအားလုံးပဲမင်္ဂလာပါဗျ။ထောက်မကစင်းကနေပြန်လဲကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့ကပတ်6ခုထိကိုပိုင်ဆိုင်ထားပြီးမြန်မာပြည်ပကချင်တိုင်းသားကြီးအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဥဒပထမအနေနဲ့အွန်လာ SN ရဲ့ကိုရေးချင်းကိုဖော်ပြပေးသွားပါဦးမယ်။အွန်လာ SN ဒီရတနာလုံငန်းရှင်ဦးအင်စန်တူအောင်နီဒေါ်ရှရန်နန်ပူတို့၏မွေးခြင်း9ရောက်တဲ့ကတတိယမြောက်သားဖြစ်ပြီးကချင်ပြည်နယ်မြေကြီးနားမြို့ဒုက္ကထောင်ရက်ကွက်မှကချင်တိုင်းသားတူဖြစ်ပါသည်။အတန်းမညာကိုရန်ကုန်အင်တာနက်ရှင်နယ်စကူးတွင်တက်ရောက်သင်ကြားခဲ့ပြီး2000ခုနှစ်ကုန်2002ခုနှစ်တွင်အမေရိကမှစတင်ချေချနေထိုင်၍အမေရိကန်နိုင်ငံမစ်ရှိဂန်ပြည်နယ်အင်ဒရူးတက္ကသိုလ်မှစိုက်ပျိုးရေးဘာသာရပ်နှင့်ပွဲရရှိခဲ့ပါသည်။2005ခုနှစ်တက္ကသိုလ်တက်နေစဉ်ကာလမှပင်အပျော်ရန်ကလပ်ပွဲများနှင့်ရှင်ပြိုင်ထိုးတက်နေခဲ့ပြီးပညာရှင်လက်ဝဲလောကတွင်စတင်ဝင်ရောက်ခဲ့ပါသည်။အွန်လာသည်နိုကီခေါ်အားကစားကိုကောလိပ်ကျောင်းသားဘဝ2005ခုနှစ်မှာစတင်ကစားရမှာမာရှယ်အက်တို့ကူပြောင်းလာခဲ့သူဖြစ်ပါသည်။ BJJ ကဂျပန်တိုင်းကစားနည်းတစ်မျိုးမှဆင်သက်လာတော့ဘရာဇီလီယန်ဂျူဂျစ်ဆုနဲ့ထိုင်းနိုင်ငံမှာမွေထိုင်းလက်ဝဲတို့ကိုလည်းလိုက်စားခဲ့သူဖြစ်ပါသည်။2008ခုနှစ်တွင်မယ်ရီလန်းပြည်နယ်ဘော်တီမိုးမြို့သို့ပြောင်းရွှေ့လာခဲ့ပြီးဘရာဇီလီယန် Crazy HTH အမည်ရှိ MMA ကလပ်အသင်းတွင်ဝင်ရောက်လေ့ကျင့်ခဲ့ပါသည်။2005ခုနှစ်ပွဲဥတွင်အီမာဆင်ရရှင်ကိုရှုံးနိမ့်ခဲ့ပြီးနောက်ကြောက်ကနေတွင်သုံးပွဲစတိုက်အနိုင်ရရှိခဲ့ပါသည်။နောက်ကောကနေမေလာအင်ဒီယားနာပြည်နယ်တွင်ထိုးတက်ခဲ့သည့်စစ်ပြန်ဟောင်းပြိုင်ဘက်ခရစ်ပရိုက်ကိုပရမချီမှာပင်ဂိုလန်တိုင်းချုပ်ပြည့်အနိုင်ယူခဲ့ကနမေရလာခဲ့ပါသည်။အရ6ပေဒလမနီခနာကိုကြောပြင်ပခုံးနီယာရီဂျိမ်ဘောဟုတတူရေထိုးထားပြီးမြမစပောမွေးဟုတင်စားခေါ်ဝေါ်ခြင်းခံရသောမြမပြည်ပကချင်လူမျိုးအမေရိကန်နိုင်ငံသားကိုကံပညာတိုင်းပေါင်းစုံတိုက်ခိုက်ရေးသမားတူဖြစ်ပါသည်။ကဘာကျော် MMA ဖွဲ့စည်းကြီးတွေဖြစ်ကြသည်UFC, Bellator, PFL နဲ့ One Championship အဖွဲ့အစည်းတွေမှာချန်ပီယံလူပွဲတွေကျင်းပကြပြီးအဖွဲ့အစည်းတွေကလည်းအနိုင်ရသူကိုကပတ်တဲ့ချီးမြှင့်လေးရှိကြပါသည်။ချန်ပီယံကပတ်ကိုအနိုင်ရရှိပြီးနောက်ပွဲမှာရှုံးသွားရင်လည်းချန်ပီယံဘွဲ့ပဲပြုတ်ပြီးရရှိထားတဲ့ကပတ်ကိုဆုံးလွှတ်ရခြင်းလည်းမရှိပါ။ဒီအချက်ကလူတိုင်းနားလည်သိရှိကြခြင်းမရှိတာကြောင့်ရှင်းပြပေးလိုက်ရခြင်းဖြစ်ပါသည်။ Online SND, Bellator အဖွဲ့အစည်းနဲ့Cage Fury FC ဖွဲ့စည်းများအပါအဝင်အခြားဒေသတွင်ဖွဲ့စည်းများမှကျင်းလည်ခဲ့ပုံပေမဲ့ကမ္ဘာပွဲထိုးသက်ပူးခြင်းမရှိပါ။စင်ကာပူအခြေစိုက် World Championship ကိုရောက်မှသာကမ္ဘာပွဲထိုးသက်ခဲ့ပူးခြင်းဖြစ်ပါသည်။အော်လာအစသည် World Championship တွင်ကမ္ဘာစုစုပေါင်း6ခုပိုင်ဆိုင်ထားပြီးကမ္ဘာချန်ပီယံဖြစ်ခဲ့တဲ့ပရမသောမြန်မာလူမျိုးဖြစ်ခဲ့ပါသည်။ World Championship ရဲ့ Middleweight နဲ့ Light Heavyweight Champion ဟောင်းကြီးအော်လာအစ Middleweight ကမ္ဘာ4ခုပိုင်ဆိုင်ထားပြီးနံပါတ်1 2019ခုနှစ်ဇွန်လ30ရက်နေ့တွင်ရန်ကုန်မြို့နယ်ကျင်းပသည့် Middleweight တန်းကပါချန်ပီယံလူပွဲတွင် Online SN က Champion Bitterly Bitash ကိုလက်ရည်အသားဖြင့်ထိုးသက်ပြီးအမှတ်ပြည့်အနိုင်ရက Bitterly Bitash ကိုနိုင်ပြီး Middleweight Champion စာပြစ်လာခဲ့ပါသည်။နံပါတ်2အနေနဲ့ Middleweight Champion ကာကွယ်ပွဲမှာလည်း Online SN က Ken Hasegawa ကို2ချိန်နဲ့ Muhammad Karaki ကိုနိုင်ကကပတ်3ခုထပ်ရရှိခဲ့ပြန်ပါသည်။ Light Heavyweight ကပတ်ကိုတော့နှစ်ခုပိုင်ဆိုင်ထားပြီးနံပါတ်1ကတော့ Online SN က Alexander Majaro ကိုအလဲထိုးပြီး Light Heavyweight Champion စာပြစ်လာပါသည်။နံပါတ်2နေနဲ့ကတော့ Light Heavyweight Champion ကာကွယ်ပွဲမှာလေ Brandon Vera ကိုလဲထိုးခဲ့ပြီးအနိုင်ရရှိခဲ့ပြီးနောက်နောက်ထပ်ကပတ်တစ်ခုကိုထပ်မံရရှိခဲ့ပြန်ပါသည်။ Champion ကပတ်6ခုပိုင်ဆိုင်ထားတဲ့မြန်မာကုန်ဆောင် Online Anthony 2019ခုနှစ်ဇူလိုင်လ3ရက်နေ့တွင် American နိုင်ငံ Las Vegas မြို့၌ကျင်းပခဲ့သည့် World MMA Award 2018ဆုပေးပွဲတွင် 2018ခုနှစ်နိုင်ငံတကာအကောင်းဆုံး Fighter ဆု 2018 International Fighter of the Year ဆုကိုလည်းရရှိထားပါသည်။ထိုးစုပေးပွဲကိုပြည်ထောင်စုအခြေဆိုင်သည့် Fighter Only Magazine ကရွေးချယ်ချိန်ပေးခဲ့ခြင်းဖြစ်ပါသည်။အောင်လအစတည်းကြေစာကစားသမားဘွားတွင်38ပွဲထိုးသက်ထားပြီး26ပွဲနိုင်က11ပွဲရှုံးနိမ့်ထားပါသည်။အဆုံးထိကြည့်ပေးကြလို့အားလုံးကိုကျေးဇူးတင်ပါသည်။